မိုးလင်းချိန်မှာမပြုတ်သေးတဲ့တီးနှံရွာတေးသေးလေးတစ်ရွာမှာအောင်မင်းဆိုတဲ့ကလေးတစ်ယောက်ရှိတယ်သူကအလုပ်ကြိုးစားတာမကြိုက်ဘူးအမြဲပြောတတ်တာကနောက်နေ့လုပ်မယ်လေဆိုတာပဲအောင်မင်းလည်းအရွယ်ရလာတော့တနေ့မှအဖေကတီးနှံမျိုးစေ့တစ်ထုပ်ပေးပြီးပြောလိုက်တယ်ဒီမျိုးစေ့ကိုစိုက်ရင်တစ်လအတွင်းတီးနှံထွက်မယ်ဒါပေမဲ့နေတိုင်းရေလောင်းဖို့လိုတယ်နော်အောင်မင်းစိုက်လိုက်တယ်ပထမနေ့ရေလောင်းတယ်ဒုတိယနေ့ရေလောင်းတယ်တတိယနေ့ကတော့ကစားချင်လို့မလောင်းတော့ဘူးမနှက်ဖြန်မှလောင်းမယ်လို့ဆိုပြီးတနေ့ပြီးတနေ့ရေမလောင်းတော့ဘူးတလပြည့်လာတဲ့အခါသူ့မြေက6တွေ့ပြီတီးနှံလည်းမပေါက်ခဲ့ဘူးဒါပေမဲ့သူ့အဖေစိုက်ထားတဲ့အခြားမြေကတော့စိမ့်ဆိုပြီးတီးနှံတွေပြည့်နေတယ်အောင်မင်းမေးလိုက်တယ်အဖေဘာလို့တီးနှံတွေထွက်လဲအဖေပြုံးပြီးပြောလိုက်တယ်ကံကောင်းလို့မဟုတ်ဘူးသားကြီးနေတိုင်းလှုပ်တင်တာကိုလှုပ်ခဲ့လို့ပဲအောင်မြင်မှုဆိုတာတနေ့တည်းနဲ့မလာဘူးအောင်မင်းကောင်းငုံပြီးနားလဲသွားတယ်နောက်တစ်ခါမှာတော့နေတိုင်းအလုပ်လုပ်ဖို့ဆုံးဖြတ်လိုက်တယ်သင်ငန်းစာနောက်နေ့ဆိုတာအောင်မြင်မှုကိုနှောင့်နှေးစေတယ်နေတိုင်းအနှဲငယ်စီလှုပ်ခြင်းကအောင်မြင်မှုကိုဖန်တီးတယ်